ရုတ်တရက်ချက်ချင်းဆိုသလိုခရိယန်ဘာသာကိုကူးပြောင်းသွားတဲ့ပိုင်စီရဲထုံတို့မိသားစုဗုဒ္ဓဘာသာကနေခရိယန်ဘာသာကိုရုတ်တရက်ကူးပြောင်းသွားတာကတော့တရုတ်ဆောင်မင်းသားပိုင်စီရဲထုံတို့မိသားစုဟာအလုံးသိကြတဲ့အတိုင်းပဲအခုနောက်ပိုင်းမှာတော့မြန်မာနိုင်ငံကအနုပညာရှင်တွေတော်တော်များများကခရိယန်ဘာသာကိုကူးပြောင်းသွားကြပါတယ်။ဒီကနေ့လာပိုင်းအတွင်းကပဲနာမည်ကြီးဆိုတော့ ALS တို့မိသားစုတစုလုံးကခရိယန်ဘာသာကိုကူးပြောင်းသွားကြတာဖြစ်ပါတယ်။ဒါအပြင်အဆိုတော့အေးသင်းချိုးဆွေကလည်းခရိယန်ဘာသာကိုကူးပြောင်းသွားပါတယ်။အခုဆိုရင်တော့ပိုင်စီရဲထုံတို့မိသားစုတစုလုံးကလည်းခရိယန်ဘာသာကိုရောက်ရှိသွားပြီဖြစ်ပါတယ်။အရင်ကဆိုရင်ပိုင်စီရဲထွန်းတို့မိသားစုဟာဗုဒ္ဓဘာသာဝင်တွေဖြစ်ပါတယ်။ဒါပေမဲ့ပိုင်စီရဲထွန်းဟာဇနီးဖြစ်သူစင်သေးနိုင်တဲ့မင်္ဂလာနှစ်ပတ်လည်နေ့အခမ်းအနားကိုခရိယန်ဖျားเจ้าမှာလုပ်ခဲ့ပါတယ်။အလုံးသိကြတဲ့အတိုင်းပဲပိုင်စီရဲထွန်းဟာတခိတခါမှာအချောဆုံးအလှဆုံးမင်းသားဖြစ်ခဲ့တာပါ။ပိုင်စီရဲထွန်းကိုမိန်းကလေးတွေကတသိလို့အားပေးကြတာဖြစ်ပါတယ်။ပိုင်စီရဲထွန်းဟာအခုချိန်ထိအရွယ်ထင်သူပြိုစဲပါပဲ။အခုတော့ပိုင်စီရဲထွန်းတယောက်ခရိယန်ဘာသာကိုဝင်သွားလို့လူပြောများနေပြီဖြစ်ပါတယ်။အနုပညာရှင်တွေခရိယန်ဘာသာကိုကူးပြောင်းတဲ့နေရာမှာတချို့ကယုံကြည်သက်ဝင်မှုနဲ့ပြောင်းကြသလိုတချို့ကလည်းငွေကြေးစီးပွားရေးလူမှုရေးတွေကြောင့်ဗုဒ္ဓဘာသာကနေခရိယန်ဘာသာကိုကူးကြတာတွေလည်းရှိပါတယ်ရှင်။